မျိုးသားမှုရဲ့ဆူလန်ဟိုးရှေရှေတော့ကဝေးလံခေါပြားတဲ့ရောင်ဝယ်လေးတရာမှာဗင်းစင်းဆိုတဲ့လူရှိတဲ့ဗင်းစင်းကယူသားပြီးဆေးတုပ်တဲ့နေရာမှာအရန်တော်တဲ့သူဟာနိုင်ရန်တွေလေတွေအိမ်တွေကိုဆေးတုပ်ရင်သူ့အလုပ်တွေကိုယူသားကြိုးစားစွာလုပ်ကင်နေပါတဲ့ဗင်းစင်ငါချန်စီကိုဆေးတုပ်ဖို့လိုတယ်မြ мян ပြီးဖို့လိုတယ်မဟုတ်ရင်တန်ကြီးတွေတက်ကုန်လိမ့်မယ်ကောင်းပါပြီကျွန်တော်အခုပဲစပြီးလုပ်လိုက်မယ်နော်ဒါပေမဲ့ပြဿနာတစ်ခုရှိတယ်ငါနှင်းကိုခြေပြားနှစ်ခုထပ်ပို့ပေးဖို့မတက်နိုင်ဘူးအရန်နေမှန်းငါသိပါရဲဒါပေမဲ့ငါမှရှိရလဲဒါအကုန်ပဲတကယ်လို့များချန်စီယိုကတန်ကြီးတက်သွားရင်အများကြီးကုန်ပါလေခမားပြဿနာကိုကျွန်တော်နားလဲပါတယ်မတန်ရဲဆေးတုပ်ဖို့ကကျွန်တော်တာဝန်ထားကျွန်တော်ဘယ်တော့မှအလုပ်လုပ်ဖို့ညှင်းဆုံမှာမဟုတ်ဘူးဗျဖေးစင်းဟာဆင်းရဲတဲ့သူတယောက်ပေါ့သူစာလောင်စာနဲ့အိတ်ဆိတ်ရတဲ့ညတွေလည်းရှိတယ်ကွဒါပေမဲ့ဘာတွေပဲဖြစ်ဖြစ်သူဟာသူ့ကိုအလုပ်ပေးတဲ့သူတွေပေးတဲ့လောက်ပဲယူတယ်တနေ့ကအလုပ်တွေကြိုးကြိုးစားစားလုပ်တယ်ပြီးတော့သူရတဲ့လောက်နဲ့လည်းကျင်းတတ်တယ်တည့်ရမှာတော့အထေးကြီးတယောက်ရောက်လာတာပေါ့သူနဲ့သူ့မိသားစုကဒီရွာမှာခဏတိုင်နေထိုင်ကြမှာဖြစ်တယ်အထေးကြီးဟာဂျာတွေကိုဈေးအကြီးဆုံးလဲကိုစီးပြီးဝင်လာတယ်သူနောက်မှာလဲတွေအများကြီးလိုက်ပါလာတယ်။အသီးတွေအစားစာတွေအဲ့ဒီလဲမှာပါလာတာပေါ့။ရွာသူရွာသားတွေဟာရှင်တန်းကြီးတစ်ခုလိုဖြတ်သွားခဲ့တဲ့အထိအောင်းအောင်းမြင်တဲ့စွာရက်ကြည့်နေကြတာပေါ့။နောက်တရက်မှာတထဲဟာဗင်းစင်ကိုအလုပ်ပေးဖို့ခေါ်ခဲ့တယ်။ဗင်းစင်ဟာလူချမ်းသာအိမ်ကိုသွားမှသူ့တငယ်ချင်းတွန်နဲ့ဆုံးခဲ့တာပေါ့။ Hey ဗင်းစင်မင်းဖယ်သွားမလို့လဲ။ Hello တွန်။ငါတထဲရဲ့အိမ်ကိုသွားနေတာကွာ။ငါ့ကိုအလုပ်ခိုင်းမှုရှိလို့တဲ့။ဟုတ်လား။နားထောင်ဒီမှာသူကအရန်ချမ်းသာတာနော်ဒါကအခွင့်အရေးကောင်းကိုမင်းရလိုက်တာပဲမင်းသူ့ကိုပုံမှန်တောင်းတာထက်မင်းပို့ပြီးတော့တောင်းရလိမ့်မယ်ဒါမှတရားမှာမင်းတောင်းတာကသူ့အတွက်မဖြစ်စလောက်ဆိုတော့အသေးကြပဲကွာမဟုတ်ဘူးတွန်ဒါကတော့မတရားဘူးကွာသူ့ကိုငါပုံမှန်တောင်းနေကြတဲ့ပို့ပြီးတော့မတောင်းနိုင်ဘူးကွာဒါကလိမ့်နေတာပဲတကယ်လို့သာသူကငါလောက်တာကိုကြိုက်တယ်ဆိုရင်သူ့အနေနဲ့ပို့ပြီးပြီးမှာပေါ့ကွာဒါပေမဲ့ငါသူ့ဘော်ရိုးရိုးတသားနဲ့ဈေးအမှန်ကိုပြောဖို့တော့လိုအပ်တယ်ကွာဟမ်ငါကမင်းတငယ်ချင်းပါဗေးစင်မင်းရဲ့ယူသားမှုကိုငါလေးစားပါတယ်ဒါပေမဲ့ယူသားတာတစ်ခုတည်းနဲ့မင်းဘာမှမရဘူးမင်းအလုပ်ကိုစူးစမ်းပြီးလုပ်ပေမဲ့ဒီရွာကလူတွေမှာမင်းကိုပေးဖို့ငွေအလုပ်လောက်မရှိကြဘူးငါကြံတိုင်းလုပ်လိုက်သူ့ကိုလုပ်ပေးမယ့်အလုပ်တွေကိုအနည်းဆုံးတော့မင်းပို့တောင်းရမယ်ရွှေငါးပြားလောက်တော့တောင်းသင့်တယ်ရွှေပြားငါးပြားကြီးတော့မဖြစ်ဘူးကွာငါဘသူစီရမှာရွှေပြားငါးပြားမတောင်းဘူးကွာမင်းစိတ်ပူပေးတာကငါနားလဲပါတယ်တငယ်ချင်းရဲ့ငါ့ကိုဂီယူဆိုင်တဲ့အတွက်လည်းကျေးဇူးတင်ပါတယ်ဒါပေမဲ့ငါမှရသလောက်နဲ့ငါအစဉ်ပြေနေပါတယ်တငယ်ချင်းရဲ့ကောင်းပြီလေငါပိုင်တော့ပြီးပြီကျန်တာကတော့မင်းပုံမှာပဲဗင်းစင်ဟာသူ့တငယ်ချင်းကိုနှုတ်ဆက်ပြီးဆက်ထွက်လာခဲ့တာပေါ့တွန်ကသူ့ကိုကောင်းစေချင်လို့ပြောတာသူ့နားလဲပါတယ်ဗင်းစင်ဟာလူချမ်းသာရဲ့အိမ်တကားဘဝကိုဝင်လိုက်တဲ့အချိန်မှာအောင့်အမြင်တက်သွားတာပေါ့အိမ်ကြီးရဲ့ခန္ဓာမှုကနန်းတော်အောင့်မှာမလျော့ဘူးကွယ်โอ้ฮัลโหลမင်းဟာဆေးတုပ်တဲ့လူဘင်းစင်ပဲဖြစ်ရမယ်ဟုတ်ပါတယ်ကျွန်တော်ပါကျွန်တော်တော့အလုပ်ရှိတယ်ဆိုလို့ပါโอ้ရှိတာပေါ့ငါရဲ့လေတကြီးလဲအခုမရှိဘူးအပြင်ထွက်သွားလို့နှက်ပြန်နေလေလောက်မှ तू ကအပြင်ကနေပြန်ရောက်လာမှာဒါပေမဲ့ငါလေကိုအခုဆေးတုပ်ဖို့လိုနေလို့မင်းဒီဟာကိုဒီညအပြီးဆေးတုပ်ပေးလို့ရမလားဟုတ်ကဲ့ရပါတယ်ဗျလေကဘာမှလဲဗျကျွန်တော်အခုပဲဆက်လုပ်လိုက်တော့မယ်လေโอ้ဒါပေမဲ့ဘလောက်ကြမလဲမင်းငါ့ကိုမပြောရသေးဘူးလေကွာကျွန်တော်လေးကိုစေးတုပ်ပေးမယ်ဆိုရင်ဂျင်းနီပြလေးပြားယူပါရယ်ဗျဒီတက်ရှော့ယူလို့တော့လုံးဝမရပါဘူးဟောဟောဂျင်းနီလေးပြားပဲလားဒီလောက်ပဲလားကောင်းပြီငါအနေနဲ့မင်းတောင်းတာထက်ကိုဘယ်တော့မှရှော့ပြီးမပေးဘူးကဲဒါဆိုမင်းဂျင်းနီလေးပြားကိုအခုယူသွားလိုက်ကွာလေကမျက်နှာမှာရှိတယ်ဘေးငါ့ကိုခေါ်လိုက်ဖေးစင်ဟာခြေပြားတွေကိုယူလိုက်ပြီးဈေးထဲသွားပြီးဆေးရောင်တွေဝယ်လိုက်တဲ့ပြီးတော့အချိန်10မိနစ်တောင်မဖြုံးပဲမျက်စိကိုထွက်သွားခဲ့တာပေါ့သူဆေးသွေးပုံလုပ်နေတဲ့အချိန်မှာလေးရဲ့အလဲတက်တက်မှာအပေါက်ကြီးတစ်ခုရှိနေတာသူတွေ့သွားခဲ့တာပေါ့ဟိုးဒါအလဲဖြစ်နိုင်နေငါဒါကိုအရင်ဖာဖို့တော့လိုတယ်ဖေးစင်ဟာအပေါက်ကိုဖာလိုက်ပြီးတော့ဖြာပြီးဆေးသွေးလိုက်တယ်သူဟာအစာမစားပဲနိုင်ပေါင်းများစွာအလုပ်လုပ်ခဲ့တဲ့နောက်ဆုံးမှာတော့လေကိုဆေးတုပ်လာပြီးသွားခဲ့တာပေါ့သူဟာလေကိုကြည့်ဖို့အတွက်တထဲကိုခေါ်ဖို့ထွက်သွားခဲ့တာပေါ့ဟိုးဒါအံဩစရာပဲမင်းကောင်းကောင်းလှုပ်တာပဲဘင်းနေရော့မင်းဒီငွေလေးပြားကိုရဖို့ထိုက်တန်တယ်ရော့ဒီငွေယူလိုက်ဟာဆေးတုပ်ဖို့ရှိတာနဲ့ဒီပြိုင်နဲ့မင်းကိုခေါ်လိုက်မယ်ကွာ
ခမရတော်တော်လေးကိုရရောတဲ့လူပဲဗျကျွန်တော်အခုသွားလိုက်ပါဦးမယ်ဗျာနောက်တစ်နေ့မနေ့မှာတထေးကြီးရဲ့မိသားစုဟာလေးစီးဖို့သွားခဲ့ကြတာပေါ့တထေးကြီးဟာညနာမှသူတို့ကိုနှုတ်ဆက်ပြီးအိမ်ကိုပြန်သွားခဲ့တယ်သူပြန်ရောက်တော့သူ့လေကြီးကသူ့စီကိုလမ်းလျှောက်လာတာတွေ့လိုက်တယ်ဆရာဒီကိုတပတ်ဆော်ပြီးကြော်ရောက်နေတာလားဟုတ်ဟုတ်တယ်မာမီသားစုတွေကဒီရွာကိုအယံမြင်ကျင်နေကြလို့သူတို့အခုပဲပထမဆုံးချိန်လေးနဲ့ခရီးထွက်သွားကြတယ်ဘလို့ဟုတ်ဘူးသူတို့ကိုအခုချက်ချင်းပြန်ခေါ်ဖို့လိုတယ်မင်းဘာကိုစိတ်ပူနေတာလဲငါအတော်ဆုံးလေလောသမားကိုခေါ်ပြီးသူတို့ကိုရွာအနှံ့လိုက်ပြဖို့လွတ်လိုက်ပြီးအရာအလုံးအဆင်ပြေမှာပါကွာဆရာဒီကိစ္စကိုမသိပါဘူးလေကအလဲတက်တက်မှပေါက်နေတယ်ဆရာဆရာမိသားစုတွေရင်းနှီးလိုက်မယ်ကျွန်တော်တို့ဒီနေ့ဖော်မလို့ဗျာ။ဟမ်မဖြစ်ဘူး။ငါမိမ့်ပါ။ငါကလေးတွေတထေးကြီးနဲ့လေးတကြီးဟာမြင့်စီကိုပြေးသွားခဲ့ကြတယ်။ဒါပေမဲ့လေးကိုဘယ်နေရာမှမတွေ့ကြတော့ဘူး။သူတို့နိုင်တော်ကြရှာခဲ့ကြတာပေါ့။ James Lily Madam ကျွန်တော်တို့ခေါ်လာကြလား။ဒါပေမဲ့ဘာတုံ့ပြန်ချက်မှပြန်မလာခဲ့ပါဘူး။တထေးကြီးဟာဒူးထောင်ပြီးငိုလိုက်တာပေါ့ကွယ်။ငါဘာလုပ်ခဲ့မိတာလဲ။ဟာမိသားစု။အသူတို့လေးပေါ်မတင်ခဲ့သေးဘူး။အဲ့ဒီမှာထိုင်ပြီးသူ့ကိုယ်သူအပြစ်တင်နေတဲ့အချိန်မှာပဲသူ့မိမနဲ့ကလေးတွေဟာအဲ့ဒီလေနဲ့ပဲပြန်ရောက်လာခဲ့ကြတယ်။ဘာဖြစ်လို့လဲယောက်ျားကြီး။ဘာလို့ငိုနေရလဲ။မင်းတို့ဘာမှမဖြစ်ဘူး။โอ้งาซวยหนีเกดาหลีเเม่มาอปอจี้ตะกูชีเดงามีนูโซงชุ้มมีโลตีนเนดาหลีเเม่มาบาอปอมาไม่ชีบาอูเสียเยอะกางไต้มาเบ่เปะขะมยารออาโลบามาไม่ผิดตาวันตาบาเดบะลุลุผิดไหนมะเลจันเราน้ามะเลอูจันเราติท้าดาตะกูก็รอหลีเยอะอเลแต่แต่มาอปอตะกูชีเนเดจันเรามาถั่วตั๊กหินผีสีบ่เฉยมันยะไลบูเผดูปอกโอผาไลตาแลไม่ตีอูตะเทจีกาขะนาตาเซซาไลเดဒါဘူးသူဖြစ်မယ်လဲဆိုတာသဘောပေါက်သွားတာပေါ့သူကချက်ချင်းပဲဖေးစေးကိုအခေါ်လှုပ်လိုက်တာပေါ့ကွယ်ဖေးစေးတထေးကြီးရဲ့အိမ်ကိုရောက်လာခဲ့တာပေါ့ဖေးစေးဒါကိုယူလိုက်ပါတငယ်ချင်းဒါကဘာများလဲဗျဒါကမင်းရဲ့ဆုလက်ပဲရွှေတင်းကအပြားတရားလေးကွာဘလို့ဘာအတွက်ဆုလက်လဲဗျဒီဆုလက်ကမင်းရဲ့ရိုးသားမှုနဲ့အလုပ်ကျိုးစားမှုအတွက်ပဲငါမိသားစုကိုမင်းကယ်တင်ခဲ့တဲ့ဖေးစေးမင်းလေအပေါ့ကိုဖာထေးခဲ့တယ်ဒါမင်းရဲ့အလုပ်တော့မဟုတ်ဘူးလေပြီးတော့မင်းအဲ့ဒီအတွက်လဲငါ့ကိုပုံမတောင်းခဲ့ဘူးလေဒါပေမဲ့ဆရာရဲ့လေအပေါ့ကိုကျွန်တော်ဖာထေးပေးခဲ့တဲ့အတွက်ကြောင့်ပဲဆိုရွှေတင်းကားတရာအရန်ကိုများလုံးပါတယ်ဗျာဒီတင်းကားတရာဆိုတာကမင်းကယ်ခဲ့တဲ့အသက်တွေနဲ့နှိုင်းရှင်လို့ရှိရင်ဘာမှမဟုတ်ပါဘူးဘင်းစင်ရဲ့ယူလိုက်ပါဘင်းစင်ဟာသူ့ရဲ့ကကြမ္မာကိုမယုံနိုင်ခဲ့ဘူးမနေ့ကအထီးသူဟာအသက်ရှင်ရုံဝင်ငွေနဲ့ရက်တည်နေတဲ့စိတ်တော်မှာပေါ့ဒီနေ့ကျတော့ရွှေရည်များကြီးပိုင်ဆိုင်သွားတာပေါ့အဲ့ဒီနေ့ကစပြီးတင်းစင်ဟာစာလောင်စွာနဲ့မအိပ်စက်ရတော့ဘူးသူ့ရဲ့ယူသားမှုအတွက်ထိုက်တန်တဲ့ဆုလက်တစ်ခုကိုသူရခဲ့လို့ပေါ့ဒါပါပဲကွယ်